ကဲ brother ကိုဒီနေ့မှာတော့ဒီလိုမျိုးလူကတွားလိုက်တဲ့အခါကျရင်လူရဲ့နောက်ကနေလိုက်ပြီးတော့စာလေးကဒီလိုမျိုးလေးထွက်လာတဲ့ပုံစံမျိုးလေးလောက်ပြအောင်နော်ဆိုတော့ကျွန်တော်တို့လိုက်ကြည့်လိုက်ပါပထမအဆုံးကျွန်တော်ဒီဗီဒီယိုလေးပါနော် import လုပ်လိုက်ပါမယ်ပြီးရင်ဒီဗီဒီယိုလေးကို select ပေးပြီးတော့ကျွန်တော်တိုင်းတိုင်းနဲ့ကိုဆွဲထည့်လိုက်ပဲဆိုတော့ဒီဥစ္စာ main တိုင်းတိုင်းနဲ့ဖြစ်နေတဲ့အတွက်ကျွန်တော်ဒီကောင်လေးကိုအပေါ်လေးကိုတင်လိုက်ပါမယ်ဗျပြီးသွားတဲ့ခါကျရင်ဒီမျိုးသမီးကဒီကနေလမ်းလျှောက်လာဒီလမ်းလျှောက်လာတဲ့ခါကျရင်သူလမ်းလျှောက်သွားတဲ့နောက်ကနေပြီးတော့စာလေးထွက်လာပါပေါ့နော်တော့အရင်ဆုံးဘာလုပ်ရမလဲတော့ဒီကောင်ကို duplicate ပေါ်ဆိုတော့ဒီလူနောက်ကနေထွက်ချင်တာဖြစ်တဲ့တော့လူကိုအရင်ဆုံး remove pg လုပ်အောင်အဲ့တော့ auto remove ပဲနှိပ်လိုက်ပြီးရင်ကျွန်တော်တက်တစ်ခုကိုယူလိုက်မယ်အဲ့တက်ကိုဒီမှာဒီတိုင်းတိုင်းကိုဆွဲထည့်လိုက်မယ်ပြီးရင်ဒီဗီဒီယိုရဲ့အဆုံးလေးနဲ့နှိပ်လိုက်မယ်ဒီကောင်ကိုဒီနှစ်ခုချားနဲ့ထည့်လိုက်ဆိုတော့နောက်ဆုံးကဒီကောင်ကအဓိကဒီမှာအသက်ကဘာဖြစ်သွားလဲဆိုတော့ masking ဖြစ်သွားတာပေါ့နော်ဆိုတော့ဒီနေရာမှာကျွန်တော်ရေးလိုက်အောင်တစ်ခုခုပေါ့ထားပါတော့နော်ရန်ကုန်ပဲထားလိုက်ပါရန်ကုန်ပေါ့နော်ရန်ကုန်သူမန္တလေးပေါ့နော်ရန်ကုန်သူမန္တလေးကိုကျွန်တော်တွားမှာဖြစ်တယ်ဆိုတော့ဒီနေရာလောက်ပေါ့နော်ပြီးရင်ကျွန်တော်ဒီ font လေးကိုချိန်လိုက်မယ်နော် font လေးကိုကျွန်တော်ဒီ asset pro rounded နော်ကျွန်တော် rounded လေးကြိုက်လို့brother တော့ကြိုက်တာသုံးလို့ရတယ်ဆိုတော့ပြီးရင်သူ့ရဲ့ color ကိုလည်းကြိုက်တာချိန်လို့ရတယ်နော် color ကိုချိန်မယ်ဆိုရင်ဒီ basic ထဲကဒီမှာ color ဆိုတာရှိရဲအဲဒီကနေကိုကြိုက်တဲ့အကြောင်းချိန်လိုက်ရတယ်ပေါ့နော်ပြီးတော့ဒီမှာဆိုရင်ဘိုးပြီးရင်ဒီမှာအကြီးလားရှေ့အကုန်သေးလားဒါမှမဟုတ်ရှေ့လုံးကြီးအကုန်သေးလားကြိုက်တာချိန်လို့ရတယ်ပေါ့နော်ကျွန်တော်ကတော့ဒီအကြီးပဲထားမယ်ပြီးတော့ဒီကောင်ကျွန်တော်အဖြူပဲထားမယ် brother တို့ကတော့ကြိုက်တဲ့အကြောင်းထားပါပေါ့နော်ကျွန်တော်ကတော့ဒီအဖြူလေးပဲကြိုက်တော့အဖြူလေးပဲထားမယ်ပြီးရင်ဘာလုပ်ရမလဲဆိုတော့ဒီကောင်ကို compound click လုပ်အရင်ဦးဆုံးပေါ့နော် compound click လုပ်ဖို့ဆိုရင်နှစ်နည်းရှိရပါတော့ပထမတစ်နည်းကဘာလဲဆိုတော့ right click ထောက်လိုက် create compound click ဆိုတာရှိတယ်ဒါလေးကိုနှိပ်လိုက်ရင်ဒီလို compound click ဖြစ်တယ်အဲ့ဒီနည်းနောက်တစ်နည်းကြတော့ဘာလဲဆိုတော့ brother တို့ window မှာဆိုရင် order G ဆိုတာရှိတယ်ဒီ order ခလုတ်နဲ့ G နဲ့ကိုနှိပ်လိုက်ရင်ဒီခုနက compound click ဖြစ်တယ်ဒါဆို compound click ဖြစ်သွားပြီ right compound click ဖြစ်သွားတဲ့အခါကျရင်အဲ့ compound click ကိုဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ map အုပ်ရမယ်အယိုးသမီးကဒီနားကရှောက်လာမှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီကောင်ကိုဒီတိုင်းတိုင်းယူဒီနားလောက်နော်ဒီနားလောက်ပေါ့နော်ဒီမျိုးသမီးနဲ့ချိန်ပြီးတော့ video လေးဝင်လိုက်ပြီးရင်ဒီမှာ basic ရှိရယ် remove pg ရှိရယ် mat ရှိရယ် mat ထဲကိုဝင်ရမယ်နော်ပြီးရင် envelope ကိုနှိပ်လိုက်အဲ့ဒီတော့ split ဆိုတာရှိရယ်အဲ့ split ကိုဆွဲပြီးရင်ရင်းရအောင်လာခဲ့ဒါဆိုပျောက်သွားပြီစားအလုံးဝပျောက်သွားပြီနော်ဒါဆိုရင်အဲ့ဒီဥစ္စာကိုစားအလုံးဝပျောက်သွားပြီဆိုရင် map ကိုကျွန်တော်တို့ key frame ချိန်ရမှာဒီနေရာမှာ key frame တစ်ခုဒီနေရာစမှာပေါ့ပြီးတော့သူကလမ်းလျှောက်သွားတယ်ပေါ့နော်လမ်းလေးလျှောက်သွားတယ်ဒီနားလောက်လျှောက်သွားတယ်ပေါ့နော်ကျွန်တော်တို့ဒီစာဒီလမ်းလျှောက်ကွာဒီနေရာလောက်ဆိုရင်အဲ့စာကိုပေါ်ကျင်နေဆိုရင်ဆိုတော့ဒီမှာတစ်ခုရှိရနော်ဒီနေရာတစ်ခုခဏရောကျွန်တော်ဒီမှာစာအသိမ့်မပြောက်သေးဘူးဒီ map ထဲဝင်ပြီးတော့ကျွန်တော်ဒီကောင်နည်းနည်းလေးနောက်ဆွဲလိုက်သူသွားတယ်မြို့သမီးလမ်းလျှောက်သွားတယ်သူဒီနားလောက်ရောက်သွားတယ်နော်ဒီဗီဒီယိုကြီးပဲထောက်တာနော်ပြီးရင်ဒီဗီဒီယိုရွေးလိုက်နော်ဒီ clip ကိုထောက်ဒီ clip ကို selection ပေးပြီးတော့ your down video ရွေးပြီးရင် map ဆိုခုနကဒီမှာ key frame တခုချလာတယ်အခုဒီမှာ key frame တခုထပ်ချအောင်နော်အဲ့ဒါကြရင်ဒီကောင်ကိုလို့ဆွဲလိုက်ရှင်းလေးနော်မရှုပ်ဘူးနော်ဆိုတော့ကြည့်လိုက်ဆိုဒီဗီဒီယိုလေးတော့ပါပဲเนาะနောက်တဲ့ဗီဒီယိုမှာတွေ့ပါမယ်နောက်ပြီးတော့ကျွန်တော်ရှိမှာ Kaggle Pro တွေပါပဲပေါ့เนาะအဲ့ဒါတွေဝယ်လို့ရတယ် ChatGPT Gemini တွေဘာမှ Grok တွေအကုန်များကျွန်တော်ရှိမှာရှိတယ်နောက်ပြီးတော့အဲ့လိုမျိုးဈေးကလုံးဝသူရတဲ့မများသေးအောင်ဗျာအတိတ်ကအဲ့လိုမျိုးပါပေးကြဒီဆက်ကျူလို့ရေးတယ်အများကြီးတင်ပေးမှာเนาะအများကြီးရှေ့ချောက်အများကြီးတင်ပေးဖို့ရှိတယ်ဗျာအတိတ်မှာအဲ့လိုမျိုးဒါတွေကအဆင်ပြေမယ်လို့ထင်ပါပေါ့เนาะအဲ့ဒါဗီဒီယိုမှာတွေ့ပါမယ်အားလုံး thank you ပါ